Facebook ကပေးမယ်ဆိုရင်ကျွန်တော်က3,600တိတိကို Facebook ကရဖို့ရှိပါတယ် YouTube ပေါ်မှာပတ်စံဘလောက်ဝင်လဲဆိုတဲ့မေးခွန်းကကျွန်တော်ကိုလူငယ်တွေအမေအများဆုံးမေးခွန်းဖြစ်ပါတယ်ဒီတော့ဒီနေ့ဒီဗီဒီယိုလေးမှာကျွန်တော်ရဲ့ YouTube Channel ကနေ 1 million view ကိုပတ်စံဘလောက်ဝင်တယ်လဲပြီးရင်အခုချိန်ထိYouTube ကနေပတ်စံဘလောက်ဝင်ခဲ့တယ်လဲဆိုတာကိုဒီဗီဒီယိုလေးမှာရှင်းပြပြီးတော့မှာဖြစ်ပါတယ်။ဒီတော့ဆက်လိုက်အောင်ဒီတော့ပထမအဦးဆုံးအနေနဲ့ကျွန်တော်ပြောချင်တာက creator တယောက်နဲ့တယောက် channel တစ်ခုနဲ့တစ်ခုအပေါ်မှာမူတည်ပြီးမှကျွန်တော်တို့ရတဲ့ CPM RPM ကမတူပါဘူး။အဲ့တော့ YouTube မှာပတ်စံဘလောက်ဝင်လဲဆိုတာကိုတွက်တာကနည်းနည်းရှိပါတယ် CPM RPM အဲ့တော့ကျွန်တော်အယိုးရှင်းဆုံးအနေနဲ့ရှင်းပြရမယ်ဆိုရင် CPM ဆိုတာကကျွန်တော်ရဲ့ YouTube Channel မှာ client ကပေးရတဲ့ပတ်စံနှုန်းဖြစ်ပါတယ်အဲ့တော့ cost per mil ဒါမှမဟုတ် cost per 1000 impression cost per 1000 view လို့ပြောရင်လည်းမမပါဘူး RPM ဆိုတာက revenue per mil revenue per 1000view လို့ပြောရင်မမားဘူးပေါ့နော်အဲ့တော့အမှန်တကယ်ကျွန်တော်တို့ရရှိတဲ့ငွေက RBN နဲ့တွက်ပါတယ်အဲ့တော့ clients တွေကပတ်စံအများကြီးပေးရတယ်ကိုတကယ်ရရှိတဲ့ငွေကတော်တော်လေးနည်းပါတယ်ဘာလို့လဲဆိုရင်ကြားမှာ YouTube က commission ယူလို့ပါပေါ့နော်အဲ့တော့လက်ရှိကျွန်တော်ရဲ့ဒီ CPM က $4.22 ရှိပါတယ်ပေါ့နော်ဒါ average ပေါ့နော်ပြန်မြတွက်လိုက်တဲ့အခါမှာဒီတော့ view တစ်ထောင်မှာကျွန်တော်က $4.22 ရတယ် 1 million view မှာ $4,220 ရတယ်ပေါ့နော်အဲ့ဒါကသူတို့ရဲ့ CPM ကိုကြည့်ပြီးမှတွက်တာမြန်မာငွေအားဖြင့်ဆိုရင်အခုလက်ရှိ exchange rate အရာ 1 million view ကိုကျွန်တော်ကမြန်မာငွေ54သိန်းရပါတယ် okay sorry ကျွန်တော်ရတာမဟုတ်ကျွန်တော်ရဲ့ channel တွေကိုပေးရတာเนาะ clients တွေပေးရတာကျွန်တော်ရဲ့ channel မှာကြော်ညာဝင်ဖို့ 1 million view ကိုမြန်မာငွေ54သိန်းပေးရတယ်အဲ့တော့အခုလက်ရှိအချိန်ထိကျွန်တော်ရဲ့ channel မှာ 7 million view ရှိတယ် 7 million view ရှိတယ်အဲ့ဒီ 7 million view မှာအမှန်တကယ်ကြော်ညာဝင်တာက 3.4 million ad impression ပဲရှိပါတယ်အဲ့တော့ကျွန်တော်အခုချိန်ထိဟို YouTube စထောင်ခဲ့ရနေအခုချိန်ထိပတ်စံရတာကဒီ 3 million view စာပဲရတယ်ပေါ့နော်အဲ့ဒီ 3 million view စာက$14,595 ဖြစ်ပါတယ်ဒေါ်လာ14,000ပေါ့နော်အဲ့တော့မဆိုးဘူးလို့တော့ပြောလို့ရတယ် Facebook နဲ့ရှင်းရင်ဘာလို့ Facebook ကကျွန်တော်တို့မြန်မာနိုင်ငံကိုပေးမှမပေးတာเนาะ YouTube ကလည်းကျွန်တော်တို့မြန်မာနိုင်ငံကိုမပေးပါဘူးပေါ့เนาะ YouTube ရော Facebook ရောနှစ်ခုလုံးကျွန်တော်တို့ကခွာကျော်ပြီးမှ monetization ကိုရအောင်လုပ်နေရတယ်ပေါ့เนาะအဲ့လိုမျိုးဘယ်လိုလုပ်လို့ရလဲဆိုတာလဲ YouTube မှာတင်တဲ့သူတွေအများကြီးရှိတယ်အကြေးဒီဒီကိုကြိုက်ခိုင်းစီရှင်နေဆိုရင်လဲ comment မှာရေးသွားဒီအချိန်ရှိရင်ရိုက်ပေးမယ်သူများရဲ့ဗီဒီယိုတွေကိုတွားကြည့်မယ်ဆိုရင်လည်းတွားကြည့်လို့ရပါတယ်ခွာကြော်တဲ့နီလန်းနေပေါ့နော် yeah oh ပြီးရင်ကျွန်တော်နောက်တစ်တစ်ခုပြောချင်တာကကျွန်တော်တို့ရတဲ့ကြော်ညာအပေါ်မှာမူတည်ပြီးမှလည်းဝင်ငွေတွေကကွာတယ်ပေါ့နော်အဲ့ဒီ ad တွေမှာ reserve လုပ်တာကတော့ဈေးအကြီးဆုံးပဲပေါ့နော်အဲ့တော့မတူညီတဲ့ ad တွေရှိတယ်ပြီးအခုနောက်ဆိုရင်ဒါ live လုပ်တဲ့အခါမှာ YouTube ပေါ်မှာ super chat ရှိရယ်ပြီးရင် membership တွေရှိရယ်ပေါ့နော်အဲ့တော့ YouTube ကိုပတ်စံပေးမှသုံးတဲ့သူတွေရှိကနေလဲဝင်လာလဲရှိပါတယ်အဲ့ဒီငွေကတော့နည်းနည်းလေးနည်းတယ်ပေါ့နော်အခုလက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာ YouTube ကိုအမှန်တကယ်ပတ်စံပေးပြီးမှသုံးတဲ့သူအရေးအတွက်ကနည်းလို့ပါဟုတ်ပြီအဲ့တော့ဒါ CPM ကိုပြောပြတော့ပြီး RPM ကိုတစ်ချက်တွားလိုက်ရအောင်ကျွန်တော်ရဲ့အခုလက်ရှိ RPM က 1.1 ရှိပါတယ်အဲ့တော့ RPM ဆိုတာကကျွန်တော်ရဲ့ channel မှာပြဲမြပေါ့နော် view အကုန်လုံးကိုပေါင်းပြီးမှပတ်စံဘလောက်ဝင်လဲဆိုတာကိုတွက်ချက်တာပါကြီးညာမွန်တဲ့ဟာနဲ့ကြီးညာဝင်တဲ့ဟာနဲ့ရောလိုက်ပြီးမှပေါ့နော်အဲ့တော့ 1 million view မှာကျွန်တော်က1000နဲ့မှ100တိတိရပါတယ်အမှန်တကယ်ကျွန်တော်ရဲ့ channel မှာ video တိုင်းကတာကြီးညာဝင်မယ်ဆိုရင်ပေါ့နော် estimated monetized playback က3 million view ရှိရယ်ဒီတော့ဒီ3 million view မှာကျွန်တော်အမှန်တကယ်ပတ်စံရတာကဒေါ်လာ 8,000 ပါဒေါ်လာ 8,000 ဆိုတော့ 1 million view ကိုဒေါ်လာ 2,600 အခုလက်ရှိ Google exchange rate နဲ့ဆိုရင်မြန်မာငွေ32သိန်းပေါ့နော် 1 million view ကိုကျွန်တော်မြန်မာငွေ32သိန်းရပါတယ်အခုနောက်တော့က clients က54သိန်းပေးရတယ်ကိုက32သိန်းပဲရတယ်ဂျားက22သိန်းက YouTube ကနေဖြတ်ယူပါတယ်ပေါ့နော်အဲ့တော့Yes ဒါတော့ကျွန်တော်ရဲ့ YouTube channel မှာအခုလက်ရှိ income ဘယ်လိုရှိလဲဆိုတာကိုကျွန်တော်တင်ဆက်ပေးတာဖြစ်ပါတယ်
ကျွန်တော်ရဲ့ Facebook ပေါ်မှာလည်းဒီနှစ်ကနေစပြီးမှပတ်စံတွေစဝင်နေပါပြီအဲ့တော့ကျွန်တော်ရဲ့ Facebook ပေါ်မှာပတ်စံဘယ်လောက်ဝင်လဲဆိုတော့သိချင်လားသိချင်ဒီ channel ကို subscribe လုပ်ပြီးတော့ပါပြီးရင် bell လေးကိုပါနှိပ်ပြီးတော့ပါအဲ့ဒီ bell ကိုနှိပ်မှကျွန်တော် video တင်တိုင်း notification တက်မှာဖြစ်ပါတယ် subscribe လုပ်တာပတ်စံတစ်ပြားမကုန်ပါဘူး live လုပ်တာပတ်စံတစ်ပြားမကုန်ပါဘူး comment ရေးတာပတ်စံတစ်ပြားမကုန်ပါဘူးအဲ့တော့ရေးခဲ့ကြပါပေါ့နော်ရေးခဲ့ကြပါပြီးရင်အခုဒီ video ကိုကြည့်တဲ့အထက်မှာ creator တွေပါတယ်ဆိုရင်မိတ်ဆွေတို့ရဲ့ RPM ဘယ်လောက်ရှိလဲမိတ်ဆွေတို့ရဲ့ CPM ဘယ်လောက်ရှိလဲဆိုတာကိုလည်းကျွန်တော်သိချင်ပါတယ်ရေးခဲ့ပါဒါနဲ့ကျွန်တော်တွက်ကြည့်ရပါတော့เนาะအကယ်၍ YouTube ကပေးတဲ့ RPM နဲ့ကျွန်တော်ရဲ့ Facebook က view တွေအကုန်လုံးကို 1 million view ကို32သိန်းတာ Facebook ကပေးမယ်ဆိုရင်ကျွန်တော်ကသိန်းပေါင်း 6,400 တိတိကို Facebook ကရဖို့ရှိပါတယ်ဒါပေမဲ့ကံမကောင်းစွာနဲ့ပဲကျွန်တော်မြန်မာနိုင်ငံမှာ creator ဖြစ်ရတာဒီ Facebook monetization လောက်ရတော်တော်လေးခက်တယ်ပေါ့เนาะအဲ့တော့ yes creator တွေကိုကျွန်တော်အကြံပေးချက်နဲ့ YouTube ပေါ်ကိုကိုယ့်ရဲ့ viewer တွေကိုခေါ်လာပေးပါ viewer တွေအနေနဲ့လည်း YouTube ပေါ်မှာကိုယ့်ရဲ့ကိုယ်သဘောကျတဲ့ creator တွေကိုတွားကြည့်ပါပေါ့เนาะကျွန်တော်တယောက်တစ်ခါပဲ viewer တွေကိုခေါ်လာလို့မရဘူးအဲ့တော့ကျွန်တော် creator တွေအကုန်လုံးစုပြီးမှ YouTube ပေါ်ကိုခေါ်လာမှ YouTube user တွေကမြန်မာနိုင်ငံလူတွေပုံများလာမှာဖြစ်ပါတယ်အဲ့တော့အားလုံးအတူတူစူးစမ်းရအောင်เนาะ TikTok ရိုက်တဲ့တူတွေလည်းပါတယ်เนาะ TikTok မှာ monetization လောက်ရခတ်တယ်အဲ့တော့ကိုယ့်ရဲ့ video ကိုအရှိကြီးရိုက်ချင်တယ်ဆိုရင် TikTok ပေါ်ကနေတစ်စက် YouTube ပေါ်ကိုခေါ်လာခဲ့ပါเนาะအခုလက်ရှိကဘာကျော် TikTok vlogger တွေအကုန်လုံးကလည်း TikTok ကနေသူတို့ YouTube ကို drive လုပ်ကြရတယ်ပေါ့နော်အဲ့တော့ let's do it together ဟုတ်ပါပြီအဲဒီ video လေးကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ဒီ video ကနေမိတ်ဆွေတခုခုရမယ်လို့ယုံကြည်ပါတယ် like and subscribe okay bye bye